အားလုံးပဲမင်္ဂလာပါကျွန်တော်ဒေါက်တာအောင်ပါကျွန်တော်ဒီနေ့ပြပြပေးမယ့်အကြောင်းအရာကတော့ခေတ်အမီဆုံးနဲ့အကောင်းဆုံးလေဖြတ်ကောင်းဝေးအကြောင်းကိုပြပြပေးမှာဖြစ်ပါတယ်ဟိုဒီသွေးတိုးယောဂရှိတဲ့သူတွေဆီးချိုယောဂရှိတဲ့သူတွေကိုဘာကိုအကြောက်ဆုံးလဲလို့မေးမယ်ဆိုရင်လေဖြတ်တာကိုအကြောက်ဆုံးလို့ဖြေကြမှာဖြစ်ပါတယ်ဟိုတကယ်တော့ဒီလေဖြတ်ယောဂတစ်ခုတည်းကိုပဲကြောက်ရမှာမဟုတ်ပါဘူးဒီသွေးတိုးယောဂရှိတဲ့သူတွေဆီးချိုယောဂရှိတဲ့သူတွေအနေနဲ့နှလုံးသွေးကြောကျင်းတာနှလုံးသွေးကြောပိတ်တာနှလုံးအားနေတာကြောက်ခဲ့အားနေပြီးတော့အလုံးမလုံးတော့တာစားတဲ့ဒီနောက်ဆက်တွဲဆိုးကျိုးတွေကိုလည်းပဲကြောက်ဖို့လိုပါတယ်ဒီယောဂတွေကိုလည်းပဲကာကွယ်ထားဖို့လိုပါတယ်ဟောကျွန်တော်ကဒီနေ့မှာတော့လေဖြတ်တာကိုကာကွယ်ပေးမဲ့ခေတ်အမီဆုံးနဲ့အကောင်းဆုံးနည်းလမ်းတစ်ခုကိုပြပြပေးမှာဖြစ်ပါတယ်ဒါဆိုရင်လေဖြတ်တာကိုကာကွယ်ဖို့အတွက်ဘယ်လိုနည်းလမ်းနေနဲ့ကာကွယ်ရမှာလဲလေဖြတ်ကာကွယ်စီထိုးရမှာလားလုံးဝမဟုတ်ပါဘူးဒီလေဖြတ်တာကိုကာကွယ်ဖို့အတွက်ဒီလေဖြတ်ကာကွယ်စီလို့အမြည်ခံပြီးတော့ထိုးနေတဲ့အစီရရလည်းပဲတကယ်တမ်းတော့လေဖြတ်တာကိုလုံးဝမကောက်ွယ်ပါဘူးအဲ့တော့ကောက်ွယ်ရမယ့်နီလန်ကတစ်ခုပဲရှိပါတယ်အဲ့ဒါကတော့မိမိရဲ့အသိဉာဏ်နဲ့ကောက်ွယ်ရမှာဖြစ်ပါတယ်တခြားပြန်စဉ်းစားကြည့်ပါအဲ့တော့သွေးတိုးယောဂရှိတဲ့သူတွေစီးကျူယောဂရှိတဲ့သူတွေဈေးရုံဈေးခန်းကိုသွားတဲ့အခါတိုင်းမှာဆရာဝန်တွေကအမြဲတမ်းမှားလေးရှိရဲစကားတခုရှိပါတယ်အဲ့တော့အဲ့ဒီစကားကဘာလဲဆိုရင်မိမိတို့တောက်နေတဲ့သွေးကြဆီတွေစီးကျူဈေးတွေကိုမပြတ်မကွက်အမြဲတမ်းဆွဲတောက်ဖို့ဆိုတဲ့စကားဖြစ်ပါတယ်ဒီစကားအမှုမဲ့အမှတ်မဲ့မှားတဲ့စကားမဟုတ်ပါဘူး။ဒီစကားဒီအရန်ကိုအရေးကြီးပါတယ်။မိမိတို့မှာရှိတဲ့သွေးကြဆီတွေ၊စီးကျူဆီတွေကိုပုံမှန်ဆွဲတောက်ခြင်းကသာလေဖြတ်တာကိုကောက်ွယ်ပေးမဲ့နည်းလမ်းကောင်းတစ်ခုဖြစ်ပါတယ်။ဒါကြောင့်မလို့သွေးတိုးယောဂရှိတဲ့သူတွေ၊စီးကျူယောဂရှိတဲ့သူတွေအနေနဲ့မိမိတို့မှာရှိတဲ့ဒီသွေးကြဆီတွေ၊စီးကျူဆီတွေကိုပုံမှန်ဆွဲတောက်ရမယ်ဆိုတဲ့အသိဉာဏ်လေးသာရှိပြီးတော့တခြားလိုက်နာကျင့်သုံးမယ်ဆိုရင်လေဖြတ်တာကိုကောက်ွယ်ပေးတာဖြစ်မှာပါ။အနှစ်ချုပ်အနေနဲ့ပြောရမယ်ဆိုရင်အမြေခံလေဖြတ်ကောက်ွယ်ဆေးတွေကိုပတ်စံအကုန်ခံပြီးတော့ထိုးမဲ့အစားမိမိတို့မှာရှိတဲ့သွေးပေါက်တွေစီးကျူတွေကိုပုံမှန်ထိန်းထားခြင်းကသာခေတ်အမီဆုံးနဲ့အကောင်းဆုံးလေဖြတ်ကောက်ွယ်ဆေးဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။